อ่าฮะเดี๋ยวบอลลีวูดยังสั่นว่ะเราพวกอ่ะย้ายตรงอ่ะรอไอ้ดูบ่မင်းမတီသွားတော့တီသွားတော့လွယ်လွယ်ကူကူလေးကျွန်တော်ခါရင်းလိုမျိုးဒေါ်ဆိုတိုက်ပြီးလွန့်သွားလိမ့်လိုက်တာနဲ့ပြီးသွားတာမျိုးမဖြစ်စေချင်ဘာဖြစ်လို့ဆိုမင်းမောင်ကတကားလုံးကိုဆွဲကော်လာတဲ့အကြည်တက်လေးဖြစ်နေတဲ့အပေါ်မှာအဲ့လောက်လွယ်လွယ်ကူကူနဲ့မတီသွားစေချင်တာအဲဆိုတဲ့ခါကျတော့သူတီတာလေးကိုလည်းရင်းနှီးထီအောင်ပြချင်တဲ့စေတနာပါအဲ့လိုနဲ့ရိုက်တယ်ဒါပေမဲ့အဲပြိတ္တမြေဘောလိဝုဒ်ဆန်သွားတယ်ပေါ့တကယ်ကျွန်တော်ဆိုလို့ရှိရင်နောက်ထပ်နှစ်ကပ်လောက်တော့ထည့်ချင်သေးတာအဲ့ဒါအကူရေကပြောတယ်အရင်ဘောလိဝုဒ်ဆန်သွားလိမ့်မယ်အခုတော့အဲ့တိုင်းပဲထင်ခံရတယ်ကျွန်တော်တို့ slow ချလိုက်တာပေါ့နော်အပြင်မှာတော့ကျွန်တော်တို့ရိုက်တာတော့မြန်တာပေါ့လေမြန်တာပေါ့အဲ့ကျိုးနဲ့ဆွဲရတာအချိန်ချင်းအခါခါအညိုမဲတွေဆွဲနေတော့ကျွန်တော်ရိုက်ခဲ့ရပါတယ်ပြီးတော့ကျွန်တော်ဒီ body helmet တွေပဲလည်းမပါဘူးမပါတဲ့အခါကျတော့အဲ့လိုတိုင်ရတွေပဲလည်းရတာပေါ့နော်ဆိုတော့တိတိကျကျပြကျင်တာပါတကယ်တော့အဲ့မဲ့ရည်စရာလေးဖြစ်သွားတာပေါ့ကားလေးကတော့ဒါကျွန်တော်တို့လွန်ခဲ့တဲ့2018လောက်ကရိုက်ခဲ့တဲ့ကားပေါ့နော်။အားနဲ့ကြော်ကြော်လောက်တော့ရှိသွားပါပြီ။ဒီကားလေးမှာကျွန်တော်ကဒီရုပ်ရှင်ပရိုဂျူဆာအောက်ဆာလေးပုံစံမျိုးပေါ့။အဲ့လိုလေးပါထားပါတယ်။အဲ့တော့ဂျင်းထဲတဲ့ရောက်ခါတွေကဂျင်းထဲခံရတဲ့ရောက်ခါတွေကတယောက်ပေါ့။အဲအဲ့လိုနေရာနေပါဝင်ပြုဆောင်ထားပါတယ်။ဒီကားကတော်တော်အမတ်တရများတယ်။ဘာဖြစ်လို့လဲဆိုတော့တကားလုံးကိုကျွန်တော်ချောင်းသာမှာအားလုံးတစုတစည်းရဲ့စဇက်ကားအစအဆုံးရိုက်ကြတယ်။အဲပြီးတော့ဘာအတွေ့အကြုံရလဲဆိုတော့အကုန်လုံးကစီနီယာအကူကြီးတွေဖြစ်တယ်ပြီးတော့အာတကားအာတကားဆိုကျွန်တော်တို့အင်မတန်ကိုအားဆိုင်ထုတ်ရတဲ့ကားပေါ့နော်အဲ့ဒီဟာအဲ့ဒီဟာဖြစ်တဲ့ခါကျတော့တစ်ချိန်လုံးကျွန်တော် ready ဖြစ်နေအောင်အကူရီရှိကနေတင်ယူဖို့လည်း ready ဖြစ်နေအောင်နေရတယ်ဆိုတော့အပြေဆုံးနေပညာတွေအများကြီးရခဲ့တဲ့ကားလည်းဖြစ်တယ်အဲနောက်ပြီးတော့ဒါကျွန်တော်တို့ရဲ့အကူရီနဲ့လည်းကျွန်တော်ပို့ပြီးတော့အရင်တော့အဲ့ချစ်ခင်ရင်းနှီးမှုတွေရခဲ့တဲ့ကားလေးပေါ့ဒါတော့အမှတ်တရပါပဲစကားဆက်လက်ဆုံးရိုက်တဲ့ခါမှာလည်းပြတော်ရှင်ရှင်နဲ့ပဲရိုက်ခဲ့ရပါတယ်ဒီနဲ့ဟိုဟာဗလဲရှင်မုံနဲ့ဒီကားမှာကတော့မောင်နှမဟန်ဆောင်ပြီးတော့မှဒီကြောင်နဲ့ဘဲသုံးပွေပေါ့ဒါကကျွန်တော်ရဲ့ကိုကျန်ရဲ့နောက်ပြီးတော့ခုနကြီးရဲ့အတော့ကိုချင်းထဲတာပေါ့အဲအဲ့လိုစကားမျိုးတွေပါဒီနေ့ကကျွန်တော်ကအမြဲတမ်းအမှတ်တရရှိတယ်ဘာလို့လဲဆိုတော့ဒီကကျွန်တော်တွေးလိုက်တဲ့မှာညီလေးတယောက်လိုပဲအမြဲတမ်းအဲတင်ပေးတယ်ဆုံးမတယ်လိုအပ်တာတွေကိုလမ်းညွှန်ပေးတယ်ဆိုတော့ကညီကိုအမှတ်တရအမြဲတမ်းရှိတယ်အဲ့ဒီတော့ကဘာအမှတ်တရရှိလဲဆိုဦးတီကအရန်ကိုအဲ့လိုလေ golf ကိုအရန်ဆပြီးတော့ဆွဲလန်းနေတဲ့အချိန်လို့ကျွန်တော်ရှူတင်တာနဲ့ပသိမ့်ထီတော့ကော့တော့တော့ရိုက်တယ်အဲ့တော့အဲ့လိုမျိုးလေးတော့ရှိခဲ့ပါတယ်ဟုတ်ရည်ရချင်းပါနော်အာအဲ့စုရည်ရချင်းသူကအဲ့ဒီကဒီဇိုင်းမမတ်လုပ်နေတဲ့အချိန်ပေါ့ကိုကတော့လေကိုကိုတို့ဖြတ်တန်းခဲ့ရတဲ့ပုံစံနဲ့ကျွန်တော်ဖြတ်တန်းခဲ့ရတဲ့ပုံစံနဲ့တူတယ်ဆိုပြီးတော့မှအများတန်းစိတ်ထဲမကြဘူးအဲဟိုဘယ်လိုပြောမလဲအာမလျှော့ဘူးဒီနေရာမှာပဲရက်မနေဘူးအတွက်သူကအများတန်းကျွန်တော်ကိုလမ်းညွန်ပေးပါတယ်အားလည်းအများတန်းပေးပါတယ်နောက်တစ်ခါတခြားသောလိုအပ်တဲ့အကူအညီတွေဆိုလို့ရှိရင်လည်းသူကဟိုပေါ့ဘယ်လိုပြောမလဲထိထိရောက်လေတခြားအကူအညီတွေလည်းကျွန်တော်ပေးခဲ့တဲ့အကူပါဒါကျွန်တော်အကူလိုပါပဲခင်ဗျာတတိယတော့ရှင်မောင်နေကတော့အဲ့ဒီတွေကတော့အပြင်မှာလည်းကျွန်တော်တို့ကရင်းနှီးတယ်ဆိုတော့လေကာရိုက်တဲ့အခါမှာတော့လေအခြားထူထူတူတော့မရှိပါဘူးအဲ့လိုပေါ့ရင်းနှီးနှီးနဲ့ပဲဘာတစ်ခုမှဟိုအနောက်ချက်မရှိဘဲနဲ့အဆင်ပြေအောင်ရိုက်ခဲ့ရိုက်နိုင်ခဲ့ပါတယ်ခင်ဗျာကျွန်တော်ကဒီကားကမရိုက်ခင်ကတည်းကကိုကကျွန်တော်တို့အရန် challenge ကြီးတဲ့ character ဖြစ်တယ်လေအဲ့ character ဖြစ်တော့ကျွန်တော်ဟိုအများကြီးစဉ်းစားပြီးတော့မှလက်ခံခဲ့တယ်လက်ခံခဲ့တဲ့အချိန်မှာလည်းကျွန်တော်လက်ခံပြီးဆိုတော့လည်းအကောင်းဆုံးဖြစ်အောင်ကျွန်တော်ပြင်ဆင်ခဲ့ရတဲ့အတွက်ဆိုတော့ကျွန်တော်ပြင်ဆင်ထားခဲ့ရတာကျွန်တော်အားဆိုင်ထုတ်ခဲ့ရတဲ့ဟာလေးကဒီပရိသတ်ကကျွန်တော်ထင်ထားတာတည်းကျွန်တော်ဟိုမမျော်လင့်ထားတဲ့အတိမပြုမှုမျိုးတွေအပိမှုမျိုးတွေရတဲ့ခါကျတော့ဒါကျွန်တော်တက်ကတော့နောက်ထပ်မပြောလို့ပဲ milestone တစ်ခုပဲလို့ပြောရမှာပေါ့နော်ကျွန်တော်တို့ဒီဇလန်တွေငယ်သုံးခုမှာ character လေးတွေမတူဘူးအိမ်တော်မှာဆိုလဲလင်းညိုအနေနဲ့လောင်မှာဆိုဦးတို့ကျော်နောက်တစ်ခါဒီမှာရင်သွေးမှာဆိုလို့ရှိရင်လည်းမင်းမောင်လေးနဲ့တယောက်ချင်းအဲ character တစ်ခုချင်းစီပုံမှာချစ်ပြီးတော့အားပေးကြရဲဆိုတော့အဲ့ဒီဟာကိုလည်းကျွန်တော်ကဒီလုံးလမ်းနဲ့ခံစားမိပါတယ်ဆိုတော့ဒါပေမဲ့မင်းမောင်ကိုချစ်တဲ့ပုံစံကကျွန်တော်တခါမှမခံစားဘူးတဲ့ချစ်ချင်းမျိုးလေးကျွန်တော်ရတယ်မင်းမောင်ကိုပြိတက်ချစ်တာတဲ့ကျွန်တော်ကိုယ်တိုင်မင်းမောင်ကိုကြည့်ပြီးကျွန်တော်ကိုယ်တိုင်ပြန်ချစ်တယ်ဆိုတော့လေအဲဒါဟိုတကယ်ကိုဒါကျွန်တော်တို့ကြီးမားတဲ့မတိုင်တစ်ခုပါပဲအော်အဲကျွန်တော်တို့ဒီဟာကျွန်တော်အဲ့ဒီတော့ကျွန်တော်ကကားရတဲ့အခါမှာကျွန်တော် body ရလည်းတော်တော်ကြီးနေတယ်။နောက်အဲ့ဒီ body ကိုကျွန်တော်ဖုံးဖို့အတွက်ကိုကျွန်တော်ဝတ်စားတွေပြင်ဆင်ရတယ်၊သပင်းပုံစံတွေပြင်ဆင်ရတယ်၊မျက်မှန်တွေပြင်ဆင်ရတယ်။ဒါကျွန်တော်ရဲ့စိတ်ကူးတွေပဲ။ပြီးတော့ဒါပေမဲ့ item bank ကိုကျတော့ကျွန်တော်တို့ list တဲ့ဒီ Korea car တွေရှိတယ်၊ India car တွေရှိတယ်ကျွန်တော်ဒါလေးတွေကိုလေ့လာရတယ်။ဒါပေမဲ့ကျွန်တော်စပြီးတော့ဒီ character ကိုစလုပ်မယ်ဆိုတဲ့အချိန်တည်းကျွန်တော်ကအဲ့ဒီကိုသိန်းအေးကိုကျွန်တော်စားပြီးတော့ကြည့်မိထားတယ်ကြည့်မိထားတဲ့အခါမှာကျွန်တော်ကြည့်မိထားတဲ့ကျွန်တော်လေ့လာမိထားတဲ့အရာတွေအားလုံးထဲမှာအနည်းဆက်ဆုံးကိုသိန်းအင်းဖြစ်နေတယ်ဆိုတော့
ကိုသိန်းနဲ့တိတ်မကွာတဲ့မင်းမောင်လေးကတိတ်မကွာဖြစ်နေမင်းမောင်ကပို့ပြီးတော့အသိရှိတဲ့ဟာမျိုးပေါ့နော်ဇက်တဘောအရာဆိုတဲ့အခါကျတော့အဲ့ဒါကဒါကြောင့်မလို့လဲကျွန်တော်ကိုသိန်းရှိကိုကျွန်တော်အတူလေးစာကိုရအောင်ရှာပြီးတော့မှကျွန်တော်သွားပြီးတော့ကျွန်တော်တတ်နိုင်တာလေးတွေနဲ့သူတို့ရှိသွားပြီးတော့share လုပ်ပေးတာပေါ့နော်ဒါတော့ကျွန်တော်လေချစ်စိတ်နဲ့ကြည်ပေးထားလို့လို့ပဲကျွန်တော်ကတော့မှတ်ယူပါတယ်ကျွန်တော်လေကျွန်တော်လုံနိုင်တဲ့လောက်ရကျွန်တော်စံစနိုင်တဲ့လောက်ပေါ့နော်ကျွန်တော်တွေးမိထားတဲ့လောက်လေကျွန်တော်ကစူးစမ်းပြီးပုံဖော်တာပါဒါပေမဲ့ဇက်ကကျွန်တော်ပုံဖော်တဲ့ဟာကိုတကယ်တော့ကျွန်တော်ထိမ့်ပေးတာကကျွန်တော်ဒါရိုက်တာမေမင်းပုံပါသူကကျွန်တော်တို့ကားရိုက်တဲ့အခါမှာသူကမပူသွားအောင်သူကလွန်သွားရင်လည်းမရဘူးရုပ်လိုနေရင်လည်းမရဘူးအဲ့အတွက်ဒါဆိုတော့မင်းမောင်ကရက်တာဝင်အောင်ကျွန်တော်အစလည်းဆုံးထိမ့်ပေးသွားတာကတော့ဒါရိုက်တာပါပဲ။ဟောအရန်ကိုကျင်းနေပါတယ်။ဒါကလည်းကျွန်တော်ရဲ့အကိုတွေဖြစ်တဲ့အောက်တရီထုတ်လို့ရဒီအကိုတွေကကျွန်တော်ကိုကရက်တာတစ်ခုချင်းစီ challenge ပေါ်တာပေါ့။ခေါ်ခိုင်းတာပေါ့လေ။ဒါကကိုကြီးလုပ်နိုင်တယ်။ကျွန်တော်အမှန်တမ်းပြောလို့ရှိရင်ကျွန်တော်ဒီလောင်စကားရိုက်တဲ့အချိန်တွေမှာလည်းအဲဒီလိုကြော်နေရရိုက်တော့လည်းကျွန်တော်တို့ challenge ဖြစ်ခဲ့တယ်။အဲမရိုက်ဘူးလို့တော့ကျွန်တော်ငင်းခဲ့ဘူးတဲ့။အဲ့လိုပဲမင်းမောင် character မှာလည်းကျွန်တော်မလုပ်ပြရစီနဲ့လို့ပြောတယ်။ဒါပေမဲ့အကိုရေကဟုတ်ဘူးကိုကြီးလုံနိုင်တယ်လုပ်ကြည့်ပါဆိုပြီးတော့အကိုရေကတွန်းအားနဲ့ပဲဒါကျွန်တော် character တစ်ခုချင်းစီကို challenge ပေါ်နိုင်ခဲ့တယ်လုပ်နိုင်ခဲ့တယ်ပေါ့နော်။အဲ့တော့ကျွန်တော်အဲတစ်ခုချင်းစီပေါ်မှာပရိသတ်အားပေးတဲ့အတွက်လည်းအဲကျွန်တော်ကျေးဇူးအများကြီးတင်ပါတယ်။ကျွန်တော်ကိုလက်ခံလိုက်တဲ့ character တွေပေါ်မှာတောင်းဝန်ကြည့်တယ်လို့လည်းကိုယ်ကိုယ်ကိုစောက်ပါတယ်။ကျွန်တော်တို့ရိုက်တုံးကတိတိကျကျပြင်ဆင်ပြီးတော့မှကျွန်တော်တို့အားဆက်ပြီးတော့မှရိုက်ထားတာပါအဲဒါပေမဲ့လည်းပရိသတ်မျက်စိမှာချစ်စရာလေးပေါ်ဖြစ်နေတာပေါ့နော်အဲချစ်စရာလေးလို့မြင်ပေးတဲ့အတွက်လည်းကျေးဇူးတင်တယ်ဒါပေမဲ့လည်းအဲကျွန်တော်တို့ဘလူလေးစူးစမ်းအားထုတ်ပြီးရိုက်ထားတယ်ဆိုတာလေးကိုသိစေချင်တဲ့အတွက်ကျွန်တော်မိတ်ကင်းလေးကျွန်တော်တင်ပေးထားတာပါအဲတော့ကျွန်တော်အဲ့ဒါလေးတနေကုန်လည်းရိုက်ခဲ့ရတယ်ကျွန်တော်တို့ဘတ်ဂျက်လည်းတုံးခဲ့ရတယ်စောင့်ဝင်ခံပြီးတော့အားဆက်ပြီးရိုက်ထားတယ်ဆိုတဲ့အားလေးကိုလည်းသိစေချင်တာပါအမေအပျော်လေးဖြစ်သွားတယ်ဆိုတော့လေဝမ်းသာပါတယ်အာမိမောင်ကိုသူတို့ကအရန်ကြီးကိုချစ်ပေးနေကြတယ်ခနာကြတယ်မသိစေချင်ဘူးမိမောင်သိလို့ရှိရင်မကြည့်ချင်တော့ဘူးဆိုတဲ့အပေါ်မှာလေဟိုအဲ့ဒီစိတ်ကလေးတွေဖြစ်နေတာကိုလေအဲကျေးဇူးတင်တယ်ဒါပေမဲ့လေအဲမိမောင်ကဇက်ရဲ့လိုအပ်ချက်အရာကိုအဲသူကတည်ပေးလိုက်ရတာပေါ့မိမောင်တည်သွားမှပဲဇက်ရဲ့တန်ဖိုးကတစ်စစ်ချိုးပြောင်းနိုင်မှာဖြစ်တာပေါ့နော်ဒါကြောင့်မို့လို့အဲမင်းမောင်တည်သွားပြီးနောက်ပိုင်းမှာလည်းဆက်ပြီးတော့အားပေးပါအောင်လို့ပြောချင်ပါတယ်ကျွန်တော်တွေ့ပြီးပြီဒါပေမဲ့အဲတွေ့ပြီးပြီအခုတန်းနောက်ထပ်တစ်ခေါက်ကျွန်တော်တွတ်တွေ့ဖို့စီစဉ်နေပါတယ်ဟုတ်ပထမတစ်ခေါက်တွတ်တွေ့တာတော့အစီအစဉ်မရှိဘဲနဲ့လိမ့်စာရပြီလို့သိတာနဲ့ချက်ချင်းတွတ်တွေ့လိုက်တော့မပြင်ဆင်မဲသွားလိုက်ရတာအခုကျွန်တော်နောက်တစ်ခေါက်တေးချာလေးပြင်ဆင်ပြီးတော့သွားပါအောင်မယ်တွေ့ပြီးတော့အခုစကားပြောခဲ့တာအဲအများကြီးပြောခဲ့ तू ကအများကြီးလေအများကြီးအသိရှိတယ်ပြီးတော့ဟိုသူတို့တွေကမေတ္တာငတ်နေတဲ့လူတွေဖြစ်တဲ့အတွက်သူတို့လာတွေ့တဲ့သူတွေကိုနောက်တစ်ခေါက်လာခြင်းအောင်သူတို့ဆွဲဆောင်နိုင်တယ်အဲအဲ့လိုအသိမျိုးတွေသူတို့ရှိတယ်အဲကျွန်တော်ဆိုဦးလေးညှိထုတ်ကောင်ကားတွေပဲတားကြည့်တာတဲ့ဆိုတော့တားတို့လိမ်မအောင်လို့တဲ့ဦးလေးညှိထုတ်ကောင်ကားပဲကြည့်တာဆိုတဲ့ဟာမျိုးတွေပေါ့နော်အဲ့လိုစကားလေးတွေသူပြောတတ်တယ်အဲဆိုတော့ဒါတော်နိုင်တာတော့မဟုတ်ဘူးလေလေသူချစ်အောင်သူပြောတတ်တယ်အာ32ကတော့သူကအိမ်ဆက်ဆက်အဲ့ထဲမှာကြောတာငငယ်ကလေးကနေမတည့်တဲ့တူကြီးပေါ့လေဆိုတော့ဒါအရင်တော့ကလည်း32ကဗီဒီယိုခစ်ကတည်းကကျွန်တော်တို့ကရိုက်လာတာဆိုတော့အခြားအထွေထူးပြင်ဆင်စရာတော့မရှိဘူးဒါပေမဲ့32ကအခုပြန်ပြီးတော့ခံပက်ရိုက်တဲ့အခါမှာတော်တော်လေးကိုမထင်ထားလောက်တဲ့ item တွေနဲ့တစ်ခုချင်းစီပုံမှာ32ပါတဲ့ဇာတ်ဝင်ငန်းတွေအကုန်လုံးအပြင်မှာအဲ့လို throw တဲ့အတီဖြစ်အောင်အဲ့လိုမျိုးထွက်တယ်ဆိုတော့32ပြန်လာတာလည်းတော်တော်ကိုအောင်းအောင်းစရာကောင်းပါတယ် item တွေကလည်းဒီမှာလေးရန်တော်ပါကျွန်တော်တို့ရလာတဲ့ character ပေါ့ကျွန်တော်တို့ရလာတဲ့အခွင့်အရေးပုံမှာပဲမြင်ပြပါတယ်တရုတ်ဆောင်နေအားလုံးကတော့သူ့ဟာနဲ့သူအရေးချင်းရှိတယ်သူတို့ဖြတ်တန်းလာတဲ့အတွေ့အကြုံကဘာမှမဆိုလုံနိုင်တယ်အားလုံးကအဆင်သင့်ဖြစ်နေပါတယ်ဒါပေမဲ့လည်းပြလာတဲ့အခွင့်အရေးရလာတဲ့အခွင့်အရေးပုံမှာပဲကျွန်တော်တို့ကလုပ်ပြရတာဆိုတော့ဒါကတော့ဒါ30ရက်ဒါလုပ်ပြခွင့်ရတဲ့ကာလလေးပေါ့အဲ့လိုပဲအဲကျွန်တော်တို့အဲ့တုန်းကလည်းတော့ငယ်စဉ်ကာလကပေါ့နော်ငယ်တုန်းကကျတော့ဒါကျွန်တော်တို့အဲဟာတာလေးတွေအများကြီးရိုက်ခဲ့ရတာပေါ့အဲ့တုန်းကကျတော့လည်းကျွန်တော်တို့ဒါအက်တာကြီးတွေနဲ့တွဲပြီးတော့မှဟာတာရိုက်ခဲ့ရတဲ့ကျွန်တော်မောင်နှမတယောက်တော်တော်လေးကိုအကြီးတွေကြားထဲမှာရုန်းကန်ခဲ့ရတဲ့ကာပေါ့ဒါပေမဲ့လည်းအဲ့ဒီကာလေးလည်းအတိမပြူကြရတယ်ဆက်နေကျွန်တော်ဗီဒီယိုတွေအများကြီးရိုက်ခဲ့တယ်နှစ်ယောက်စလုံးကဟာတာမကျွမ်းကျင်ဒါပေမဲ့ကျွန်တော်တို့နှစ်ယောက်ရိုက်တဲ့ကားတွေကအဲပရိသတ်အတိမပြူတဲ့ကားတွေကဟာတာကားတွေကြီးပဲဒါလည်းအမှတ်တရပါပဲဒါအခုဒါကျွန်တော်တို့အဲ့လိုပေါ့အပူစက်ရုံနဲ့ဆောင်ရတာဒါဒီပဲ series မှာဆိုတာပထမအောင်ဆုံးပါပဲဟုတ်ဟုတ်ဒါတော့အချိန်သားကြိုက်လေးဖြစ်သွားတာပေါ့နော်ဇလန်တွေလည်းလွင့်နေတဲ့အချိန်ဒီရရုပ်ရှင်လည်းတင်ခွင့်ရတဲ့အချိန်ဆိုတော့ဟိုအချိန်ကြိုက်လေးဖြစ်သွားတယ်ဆိုတော့ပြည်သက်ကိုနဲ့လည်းကျွန်တော်အဆင်မပြတ်ဘူးတော့ဖြစ်သွားတာပေါ့နော်အဲ့တော့အားပေးတဲ့အတွက်လည်းအဲကျေးဇူးတင်ပါတယ်ဒီကားလေးကိုလည်းကျွန်တော်တို့ရတ္တမတူဘူးပေါ့နော်ဒါလေးကတော့အပျော်လေးပေါ့ဒါလေးလည်း
ကြည့်ရှုပေးပါအောင်လို့ပြတိုင်းခမတယ်။အကြံကတော့လေထွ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 တော့မရှိပါဘူးခင်ဗျာ။အဲကျွန်တော်တို့ရန်ကုန်သားမဟုတ်တဲ့အတွက်ငငယ်တော့ကတော့အကြံဆိုလို့ရှိရင်လူပြောပေါ့ရတော့အကြံကိုရန်ကုန်မှာပြောဖို့အတွက်ကိုပတ်စံစုပြီးလာရတာပေါ့နော်။ဒီလိုလေးတွေရှိတာပေါ့။အဲ့ထက်ငယ်တဲ့ဘဝတော့ကျွန်တော်နေမှာပဲကျွန်တော်ကစပိန်စီဂျင်းမောင်းပြီးအပွန်းခံပြီးတော့မှဖြတ်တန်းခဲ့ရတာပေါ့။အခုရရတော့လည်းအိမ်မှာပဲ AC အဲလောက်ဆရာကြီးတွေလုပ်ပြီးတော့မိသားစုနဲ့တူဖြတ်တန်းပါတော့။အားလုံးပဲနှစ်သစ်မှာစေအကြမ်းကြီးကိုချမ်းချင်းနဲ့ပြည့်စုံကြပါစေ။ကျမ်းမာလာပါပြည့်စုံကြပါစေ။အနေခတ်သိင်ကင်းကျင်းကြပါစေလို့ကျန်စုမှာကောင်းပြီလို့ပါတယ်ခင်ဗျာ။